မင်္ဂလာပါရှင်ခွန်ခန့် Entertainment YouTube Channel ကနေပြန်လည်ကြိုဆိုပါရရှင်ဘဝတုဒရဖွေရာအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးနေပါတယ်ဒီနေ့မှဆိုရင်အမေရိကန်နိုင်ငံရဲ့ထိမ်းမှန်လက္ခဏာလေးပါတီရုပ်ထုကြီးအကြောင်းကိုတင်ဆက်မှာဖြစ်ပါတယ်တင်ဆက်မှုမစတင်ခင်မှာတန်စင်တို့ Channel ကို Like and Subscribe နဲ့အားပေးဖို့တောင်းဆိုချင်ပါတယ်ဘဝတုဒရဖွေအကြောင်းအရာတွေတင်နိုင်သိရှိစေဖို့အတွက်ဘေးနားကချက်ပေးခေါင်းလောင်းကိုနှိပ်ထားပေးပါရှင်အမေရိကန်ပြည်ထောင်စုမှာရှိတဲ့နယူးယောက်စိတ်ကမ်းကိုဝင်လိုက်တာနဲ့ကမ္ဘာကျော်လီဘာတီရုပ်ထုကြီးကိုတွေ့မြင်ရမှာဖြစ်ပါတယ်။ဒီရုပ်ထုကြီးကို1886ခုနှစ်မှာအမေရိကန်တော်လှန်ရေးအောင်မြင်တဲ့နှစ်တရာပြည့်အထိမ်းအမှတ်အဖြစ်ပြင်သစ်နိုင်ငံကလက်ဆောင်ပေးခဲ့ခြင်းပဲဖြစ်ပါတယ်။ရုပ်ထုကြီးရဲ့အစိပ်အပိုင်းအလုံးကိုပြင်သစ်နိုင်ငံကပဲဒီဇိုင်းလုပ်ထုဆစ်ခဲ့တာလည်းဖြစ်ပါတယ်။ရုပ်ထုရဲ့ပင်မအစိပ်အပိုင်းအလုံးဟာ1884ခုနှစ်ဇူလိုင်လမှာပြီးစီးခဲ့ပါတယ်။1885ခုနှစ်ဇွန်လ19ရက်မှာတော့ရုပ်ထုကြီးကိုတည်ဆောင်လာတဲ့ပြင်သစ်စစ်သည်မော်ကြီးအာဆီရီဟာနယူးယောက်စိတ်ကမ်းကိုရောက်ရှိလာခဲ့ပါတယ်။အဲဒီကမှတဆင့်လာဖာတီအိုက်စလန်ကျွန်းပေါ်မှာထားရှိနိုင်ဖို့အတွက်တပ်ဆင်ရေးလုပ်ငန်းဆောင်ရွက်ခဲ့ပြီး1886ခုနှစ်အောက်တိုဘာ28ရက်မှာတော့အဲဒီအချိန်ကအမေရိကန်သမ္မတဂရိုဗာကလစ်လန်ကအခမ်းအနားနဲ့ဖွင့်လှစ်ပေးခဲ့ပါတယ်။အမေရိကန်နိုင်ငံရဲ့အမျိုးသားအမွေအနှစ်အဖြစ်1924ခုနှစ်မှာသတ်မှတ်ထားခဲ့ပါတယ်။1984ခုနှစ်မှာတော့ UNESCO မှာကမ္ဘာအမွေအနှစ်အဖြစ်သတ်မှတ်ပေးခဲ့ပါတယ်။လွတ်လပ်ရေးအထိမ်းအမှတ်ရုပ်ထုကိုပြင်သစ်ဗဗုဆရာ Frédéric Auguste Berthotti ကဒီဇိုင်းဖန်တီးခဲ့ပြီးပြင်သစ်နိုင်ငံသားတွေရဲ့ချစ်ကြည်ရေးအထိမ်းအမှတ်အဖြစ်အမေရိကန်နိုင်ငံကိုလက်ဆောင်ပေးခဲ့တာဖြစ်ပါတယ်။ဒီရုပ်ထုကြီးကိုတိစောက်ပေးခဲ့သူကတော့Gaston Eiffel ဖြစ်ပါတယ်။ရုပ်ထုရဲ့တီးခြားအမြင့်ကတော့46မီတာ152ပေတလက်မှရှိပါတယ်။အောက်ခြေပပူးရုပ်အောက်ခံခုံမြေပြင်အခြေကနေဆိုရင်တော့93မီတာ305ပေနဲ့တလက်မှအထိရှိပါတယ်။ကမ္ဘာအဆင့်စရင်းမှာတော့နံပါတ်44နေရာမှာရှိပါတယ်။အမေရိကန်နိုင်ငံရဲ့အထိမ်းအမှတ်လက္ခဏာဖြစ်တဲ့လေးပါတီရုပ်ထုကြီးဟာကမ္ဘာအမြင့်ဆုံးရုပ်ပွားတော်နဲ့ရုပ်ထုများစရင်းမှာနံပါတ်44မှာတည်ရှိပါတယ်။လေးပါတီရုပ်ထုကြီးကိုအစိပ်အပိုင်းအဖြစ်350ခန့်ပိုင်းခြားသဲယူလာပြီးမှတက်ဆင်တိဆောက်ခဲ့တာဖြစ်ပါတယ်။စုစုပေါင်းအလေးချိန်အဖြစ်225တန်လေးပါတယ်။လေးပါတီရုပ်ထုကြီးရဲ့ဦးခေါင်းတရက်ဖို့ဟာတိုက်ကြီး9တိုက်ကိုကိုစားပြုတဲ့အချောင်း9ချောင်းနဲ့ပုံဖော်ထားပြီးအရှိအဖြစ်9ပေရှိပြီးပေါက်150လေးပါတယ်။ပရင်းပေါက်ကဲ့သို့အပေါက်25ပေါက်ပါရှိပါတယ်။လက်တစ်ဖက်ကမီးတုပ်ကိုမြောက်ကကင်ထားပြီးတော့အခြားလက်တစ်ဖက်ကစက်ရည်ထွင်းထားပြီးအပြားတစ်ချက်ကင်ထားပါတယ်။ရေးထားသောစာမှာ JULY IV MDCCL HHVI ဖြစ်ပါတယ်။ဆိုလိုရင်းကတော့အမေရိကန်ပြည်ထောင်စုရဲ့အတီအလင်းလွတ်လပ်ရေးကြီးညာနိုင်သည့်နေ့စွဲ July 4 1776ဖြစ်ပါတယ်။ဒါအပြင်ခြေထောက်ပိုင်းမှာလည်းကျိုးပြက်နေတဲ့တန်ကြိုးကွင်းတွေကိုတွေ့မြင်ရမှာဖြစ်ပါတယ်။အတိတ်ပေကတော့ဖိနှိမ်ညှဉ်းပန်းနှိပ်စက်မှုတွေကိုချိုးဖျက်နိုင်ခဲ့ပြီဟုဆိုလိုပါတယ်။ဒီရုပ်ထုဟာလွတ်လပ်ရေးအထိမ်းအမှတ်အဖြစ်အထူးသဖြင့်အခြားနိုင်ငံများမှအခြေစိုက်ရန်ဝင်လာသူတွေအတွက်လည်းလွတ်လပ်ခြင်းနဲ့တရားမျှတခြင်းအထိမ်းအမှတ်ဖြစ်လာခဲ့ပါတယ်။1980ပြည့်နှစ်များအတွင်းရုပ်ထုကြီးအတွင်းရှိရိုးရိုးတန်ကြောင်းတွေကိုတာမဏိစတီးကြောင်းတွေနဲ့အစားထိုးပြုပြင်ပြီးပုံမခိုင်ခန့်တည်တံ့စေဖို့ပြင်ဆင်ခဲ့ပါတယ်။ဒါအပြင်ကင်ထားတဲ့မီးတိုင်ကိုလည်း1986ခုနှစ်မှာမူလာမီးတိုင်မဟုတ်တော့ဘဲကြီးနေပြုတ်လုပ်ပြီး24ကာရက်ရှိတဲ့ရွှေတုပ်ထားတဲ့မီးတိုင်နဲ့အစားထိုးခဲ့ပါတယ်။အဲ့ဒီလိုနဲ့လေးပါတီရုပ်ထုကြီးရေရှည်တည်တံ့ခိုင်မြဲဖို့အတွက်ခေတ်ဆက်ဆက်ပြန်လည်ပြုပြင်ထိမ့်သိမ့်မှုတွေကိုဆောင်ရွက်ခဲ့ကြပါတယ်။ဟုတ်ကဲ့ပါရှင်။ဒီကနေ့တန်ရှင်တို့ရဲ့ channel ကနေအမေရိကန်နိုင်ငံရဲ့အထိမ်းအမှတ်လက္ခဏာလေးပါတီရုပ်ထုကြီးရဲ့အကြောင်းကိုပဥတုတရဝေတင်ဆက်ခဲ့ရဖြစ်ပါတယ်။ဘလို့အကြောင်းအရာတွေထပ်မံတင်ဆက်အောင်မလဲဆိုတာနောက်ရက်မှာပြန်လည်ဆုံတွေ့ပါမယ်ရှင်။